ဒီခုနေ့ခုနေ့ပြည့်တယ်ဆိုပေမဲ့ဒီနေ့အထိုင်နေရာပြည့်နေတာပြည့်ပါဘူးခင်ဗျာအထိုင်ပြည့်ပြီးဝဝသွားမှာကဒီခွန်ကွဲရနေကိုကွဲတစ်ချိန်ရင်းနေ့လည်းနှစ်နာရီရနေပြီးတော့၄နာရီတစ်ချိန်ပဲရှိပါဒီမနေ့ကလည်းမောဟနဲ့တိုက်ရမှာဘာလို့ပါမှမသိပဲနဲ့ပြီးသွားမှာအဲဒါကြောင့်စဉ်းစားမိတယ်အော်မနေ့ပိုင်းချိန်လေးတွေမနေ့ကဘဝနဲ့ဆရာလေးတွေမတက်ဘူး ဥစဉ်တက်တာဟုတ်ဆရာလေးတွေတက်တဲ့ဟာလေမဟုတ်လားဆိုတော့ကိုရန်ပေါ့နော်ဒီကစီအချင်းချင်းလာနေပို့ပြီးတော့ဘုံကအရင်ပွဲတွေကတော့ဒီဥစဉ်တို့ပဲတက်တာများပါတယ်ဒီလိုအစအဖွင့်လေးတွေမှာပေါ့နည်းနည်းပါးပါအဲ့ဒါတက်အောင်လေးတွေရေအဲဒီဘက်ကကိုကြင့်ွယ်ရှင်းတန်းလေးတွေပေါ့နော်ဒါဒီပွဲမှာတည်တည်ချာချာတက်ရတာတက်ရတော့ရှေ့ရအရင်တော့ဟိုအရင်တော့အနောက်ကလိုက်တာ အေးရတော့ရှေ့ရရင်တော့ဟိုအရင်တော့အနောက်ကလိုက်တာလေအေးစီစီပဲဆရာတော့ဒီဦးစင်းနေရှေ့ရတက်ရင်ဆရာလေးကအေးစီစီပဲနာမှာပြီးကန်နေပါပြီးပြီးတော့မှတက်တာအခုတော့ဝရိယဆိုင်ကိုယ်ရှေ့ရပြည့်ဆရာလေးကတော့နောက်ကျတယ်ဒါနဲ့ဒီမနေ့တော့တွေ့တယ်ဒီမနေ့တော့နည်းနည်းဟိုတာဝဲလို့မနေ့ပိုင်းတွေကမောဟပြိနေတဲ့အချိန်ကိုမိမ့်နေမဲ့အစားနည်းနည်းဒီကြင့်ွက်လေးတွေနဲ့စိတ်ဝင်စားစရာအကြောင်းတရားလေး
ဟောမယ်ပြောမယ်ပေါ့ဒါတော့ဒီမှာလိုက်လွယ်မဲ့တခါရောက်နေကိုပြောနေတာပြောလို့မဖြစ်ဘူးတရားကြောင်းမှာပဲဒါဟိုတရားဒီပေါ်မှာလဲဟိုတရားလုံးနဲ့အကြောင်းတရားတွေပါမှာလဲဆိုရတယ်လေဟိုတခါမှတည်တည်ချာချာဒီလိုမျိုးမဟောဘူးမပြောဘူးတော့ဒီဘက်ကလိုက်လွယ်ပြီးတင်တော့မတော်တဆဘောကိုလည်းကိုယ့်ကိုယ်ကိုသိမ့်ရှုံလို့ရတာမဟုတ်တတိတော်တော်ထားရတာပေါ့နော်ကိုကျင့်ွက်ဒီမှာတရားလွန်တာလေကိုရီးယားပြောမယ်ဆိုလို့ရှိရင်စာပေပရိယလည်းမတတ်ဘူးလေစာပေပရိယမတတ်တော့ပါဠိပတ်တာလည်းပဲမရွတ်တတ်မရွတ်တတ်တော့ကိုယ့်အရှိရှိတိုင်းပြောတဲ့စကားတွေမှာဥပမာပေးနေမှာများရိုင်းသွားမလားအဲအဲ့ဒါလေးသိထားရတာပေါ့ကိုယ့်ကကိုယ်တယောက်ချင်းထောတယ်ပြောတယ်ဟိုတရားကြတော့တမျိုးပေါ့အခုအများနဲ့အများသိအောင်ပြောရတော့နည်းနည်းတော့တတိထားပြောရတာပေါ့အဲ့ဒါကိုပြောတာပါမကြိုက်လို့တော့မဟုတ်ဘူးကိုကအခုမှစပြီးတော့တယောက်ချင်းနေတာလည်းဟောဘူးပြောရအောင်ကိုအများသိအောင်ပြောကိုကကိုလည်းကိုတရားကိုပြန်နာတယ်ဘာတွေများလို့လဲအော်သွားကြည့်လို့မင်္ဂအင်္ဂလိပ်မလုံးပါလားဟုတ်ဟန်နေပါလေပါနေကိုတရားမဟုတ်တော့အာရပါရလေအဲ့ဒါလည်းပါလေဆိုတော့ဟိုဆီယာမလုတ်ခဲ့ဘူးတော့သူကတယုတ်ပြပါလက်ပေါ်ပါတော့အခုတော်တော်သတိထားအဲပြောရဲစမှာလေအဲဒီမဲ့အဓိကတော့ဘာလဲဆိုတော့သိစေခြင်းနဲ့သာဟိုရစေခြင်းနဲ့သာလေးနဲ့ပြောတာပေါ့အားပါတာပေါ့တော့တပည့်တော်တို့ကျင့်ွက်တရားတော့အထူးပြောစီရမလို့အခုလိုက်ပေါ်ကလေးတွေတော်တော်ကောင်းပါတယ်ပထမရှင်လေးပြေးပြီးနောက်ရှင်လေးသိရင်ပြီးတော့ကိုယ်ခန္ဓာလည်းမှဒီသူ့တမာရီလေးရလာတာနဲ့အမြရေရုပ်ပြေတဘာဝနိုင်ရတဘာဝဒီစိတ်ကလေးတရားမြာလေးတွေနဲ့တမာတိတွေယူပြီးတော့ကျင့်ဝတ်လေးတွေရတာတွေ့ရတယ်။ဒါကဒီဘွဲဟာတာမန်အခြေခံစခန်းနေနဲ့မတူဘူး။ဟိုယောဂီကောင်းတွေလည်းများတာပေါ့။ယောဂီကောင်းများတော့အိန္ဒြေလေးပိုင်းမှာလည်းလုံရတယ်။အိန္ဒြေလုံတာနဲ့ဆရာလေးတို့တရားထောက်ကွက်တွေမှာလည်းအားရှိတယ်။ယုတ်အိန္ဒြေပိုင်းကစောင့်ကြည့်တဲ့သီလလုံရင်လေတမာတိရရတာသီလမလုံရင်တော့တမာတိမရသီလရှိတော့မှတမာတိရှိတမာတိရှိတော့မှဉာဏ်ပညာဆိုတာတစ်ဆင့်ရတာပေါ့အဲ့တော့အဓိကတော့ဒီသီလဘိုင်းတမာတိဘိုင်းသီလတမာတိဘိုင်းမှာပဲကဏ္ဍကြည့်အောင်ဉာဏ်ပညာဆိုတာမခဲရင်အခုဒီဘွဲကဘာတာကုပို့တာသွားလဲဆိုတော့တပည့်တော်တို့ထိုင်နေလို့မိတ်ပြီးကျင့်တဲ့နေရာမှာပဲတတိထားတာမဟုတ်တော့ဘူးသွားတဲ့နေရာမှာလည်းပဲသူကကမ္မထိုင်အနေနဲ့ဆုံးခံတဲ့နေရာမှာလည်းအခုထိကျက်တိုက်ကျက်ဘုံမှာတတိကတ်သွားတာလေးတွေလည်းတားတယ်ဆုံးဘုံတဲ့နေရာမှာလည်းပဲဆုံးဘုံစင်မှာလည်းပဲတတိကတ်သွားတာတားတယ်အဲအဲ့ဒီမှာမှတိုးလို့မိမိတို့ရှင်းဝင်လွတ်တဲ့အချိန်မှာထိုင်ဝင်လွတ်တဲ့အချိန်ဒီမှာကိုယ့်ကကိုယ်အနားယူတဲ့အချိန်ဒီမှာလည်းအတိကတ်သွားမှာဆိုရင်ပိုးပြီးတော့တားတယ်ဒါတမာတိစိတ်ပဲလို့
အဲ့လိုလေကျင့်ကြတဲ့အတွက်ဒီဘွဲဟာနည်းနည်းလေးပဲပို့ပြီးတော့ဒီအတိကတ်တာတွေအတိတွေပါရတဲ့အတွက်တမာရီတွေလည်းရလွယ်တယ်အဲ့တော့တမာရီရှိတာတော့ဉာဏ်ပညာဆိုတော့အခုကျင့်တဲ့အချိန်မှမဟုတ်ဘူးရှင်သာတရားလေဒီခုရင်းနှီးထားတဲ့အရင်ကြီးဒီအပြစ်မှနေလည်းပဲအချိန်မဟုတ်တစ်ချိန်သဘောလေးတွေပေါက်သွားလိမ့်မယ်ခုနည်းရုံးလေးကျင့်လာတာပဲခုအိမ်မှာခုနည်းနဲ့ဟိုချိန်ရင်ပြတ်ကျင်းပြုတ်ရင်းနဲ့တော့လာပါနောက်တော့အိမ်လာရင်တော့လာပါကိုနေရင်းနဲ့ပေါ့စားရင်းတော့ရင်းနဲ့တော့လာပါအတိတလုံးပါပါပါလေဆက်ချက်တစ်ချက်ကတော့မြင်ပါပဲလေအဲ့ဒါကြီးကတော့အိမ်ပါတဲ့တရားလေးဒီပါပြီးပြီးသွားတာမဟုတ်ဘူးတမာတိနာတိလနာတွေနဲ့နာလာတဲ့တရားတွေဒီအကြောင်းတိုက်ဆိုင်တိုင်းတိုက်ဆိုင်တိုင်းမျိုးမျိုးပြန်ပြီးတော့တတိပေးလို့လိုမျိုးလေညံနေပွင့်ပွင့်သွားလိမ့်မယ်ဟုတ်သားပဲလူချင်းတော့ဆရာတော်တို့ဟောတာဒီလိုဆရာလေးဟောတာဒီလိုဒါဒီနေရာမှာဆိုပြီးကိုယ့်အကူပြန်သဘောပေါက်တယ်အဲ့ဒါတန်ဖို့ပဲနောက်ပြီးတော့ဒီတရားတွေချင်းပြီးညံ့တဲ့ပရမတ်ကွဲဖို့လို့တယ်အဲ့လိုကြားဖို့နေတာပဲလေပြညက်ပရမတ်တစ်ခုဆက်တိတ္တတင်မှာမြန်တယ်ပြညက်ကြီးတာသိလို့တာသူမြတ်မဆိုတာပရမတ်ကြီးတာသိလို့တာသူမြတ်မဆိုတာတော့ဆိုလို့တာအဲ့ဆိုတော့ဒါပေမဲ့တပည့်တော်တို့ကဘာမှညာမှမသိပြညာမှလည်းမသိဘူးပရမတ်မှလည်းမသိကြဘူးတပည့်တော်လည်းမသိကြပါဘူးဒါပေမဲ့ထူးထူးခြားခြားတပည့်တော်တရားစကျင့်တဲ့တသက္ခံပေါ့တသက္ခံနဲ့တိလာတဲ့သဘောတရားကြီးနောက်မှကိုပြန်စင်တင်ပြီးပရမတ်ပေါက်သွားတယ်ဆိုတော့ပြန်သိတာမဟုတ်တော့ဘူးမပြောတတ်ဘူးဒါပေမဲ့ဘဝတို့သိသွားတဲ့ခန္ဓာရဲ့အတိဒီပရမတ်ဆိုတာကိုသိရအဲ့ဒါအဲ့ဒါဘာလဲဆိုတော့ဘာနဲ့ကိုယ့်ကိုယ်ကိုပြန်ဆင်ခြင်းမိလဲဆိုတော့တရားတစ်စက္ကန့်၂စက္ကန့်လောက်ပေါ်လေးသိကြတာတော့၂စက္ကန့်မြောက်မှာဘုံဘဝခန္ဓာစာတိလဲဟောတယ်ဒါပေမဲ့ဘာမှမသိဘူးဒါပေမဲ့သဘောပေါက်ရတယ်တခုလို့ရှိတယ်သူများအဲ့ဒါမပြောပြတတ်ဘူးအဲ့ဒါနဲ့အိမ်မှာပြန်တဲ့အခါကျတော့ဟိုရှက်လေးတို့ဟိုအဲ့တော့ဆရာလေးအမေကလူဝိဆရာလေးလူဝိတော့တိလားရှင်လည်းမဖြစ်သေးတော့သူကမဆုံးသေးဘူးယောဂနေလည်းမဖြစ်သေးဘူးလေအဲ့ဒါဘုရားရှိခိုးနေလေဆရာလေးတို့အမေကခါတဲ့ကြာကြာနာနာတနာကြီးတနာကြီးဘယ်လောက်ကြာလဲတခါတဲ့သူအစက်တိုင်းလေးအစက်တိုင်းလေးအဲဘုရားပြင့်လေဘုရားပြင့်ပြီးတော့သူကဩဃာသနဲ့ကြတော့တယ်ကြတော့ပြီးလို့ရှိရင်နောက်ပြီးတော့ညွတ်သေးတယ်သူဟိုပဋ္ဌာန်းလေးလာပါလည်းမသိဘူးအေးအဲ့လိုညွတ်ပြီးသွားလို့ရှိရင်သူကစုရီတောင်းတယ်မြေတားပို့တယ်အဲ့နောက်ပြီးရင်ပရိစိတ်တယ်ပေါ့နော်ပရိစိတ်တယ်ပရိစိတ်ပြီးတော့မြေတားပို့တယ်အမြဝီတယ်အဲ့ဒီမှာပါလဲအထက်ပုတ်ပို့ရောအောက်ပုတ်ပို့ရောဘာလဲလည်းမသိဆုံးတာပေါ်လဲနည်းနည်းတော့တိတ်တော့မမှတ်မိဘူးသူရတာအဲ့ဒါလေးကတော့နေ့စဉ်ကြားဘူးလေကြားဘူးနေတော့အဲ့တရားစကန်းကိုသွားပြီးတော့ဒါအတူတူသွားကျင်တာပါပဲပထမဦးဆုံးဝင်တဲ့စကန်းဘောဒုတိယရောဒီကလေးပါတယ်အဲ့ဒါပြန်လာတော့ဘုရားရှိခိုးတာလေးကိုအေးစီအိမ်နေပြီးတော့ဘုရားမရှိဘူးအဲ့ဒါနောက်တော့လေနောက်တော့ပြီးတော့ဆရာကြီးကမေးမိတယ်သူကဘုရားစီမီကတ်ဘုရားစွန့်တော့ကတ်ပေါ်လေအဲ့ဒီမှာဆရာလေးကပြင်ဆိုတော့ဒီအမိုးတို့အမိုးတို့အခုအမိုးဘုရားရှိခိုးတာလို့စွန့်တော့လည်းကတ်တာလို့စွန့်တော့ကတ်တာဘာလို့လဲမေးတာဆရာလေးစိတ်ထဲမှာသိတာဒီစင်တူတော်ကအရှင်မမဟုတ်တော့စွန့်လည်းမပေါက်တတ်ဘူးလေစွန့်တတ်တယ်ဆိုတော့ဒါတော့ကကလေးကြီးလိုမျိုးတွေးတာတကယ်သိကြလို့ပါမေးကရတဲ့ဒီကဘလို့နေမှမသိဘူးမေးတဲ့ကကိုတကယ်သိကြလို့မေးတာဖျားကိုစွန့်တော့ကတာလို့ဒီဖျားကဒီဘာပေါ်လဲအုတ်လုံးတိုင်းအုတ်ရားပေါ့ကြောက်တဲ့လုံးတိုင်းကြောက်ဖျားပေါ့ဒီလိုပုံတော်တွေပဲဆိုတော့ဒီလိုသူဒီလိုတပည့်တော်တို့လိုဒီရမ်းနေဒီလားရှင်တွေလိုဆုံးမပေါက်တော့ဘူးလေ။ဒါဖြစ်ရင်ဒီဆွန်းတော်ကတာဘာလို့လာလဲလို့ပြီးတော့ဇေယျလေးတို့အမေစိတ်တူပါအဲ့လိုပြီးတော့သူ့ကိုရိတယ်ရွက်တယ်များအောင်းနေတာမသိဘူးပေါ့နော်။ဟိုကွက်လို့ကန့်လန့်တိုက်ပြီးမေးတယ်လည်းထင်ရင်သလားမသိဘူး။ဘယ်လိုပြောရအောင်လဲ။အဲ့ဒါတော့ကျုပ်မသိဘူးလေတဲ့။ဒီမှာဒီဘုံကြီးသွားမေးတယ်။အဲ့လိုပြောရဇေယျလေးတို့။အခုမရှင်းပြတတ်ဘူးလေ။သူ့ကဗျာ။ तू သိတာဓမ္မစင်ဗုဒ္ဓဘာသာတရားအနေနဲ့ဒီအိမ်ရှိတဲ့ဘုရားကိုကိုကိုဝဲထားတဲ့စိလူတော်ကြီးမှာသူကစွန့်ကပ်အဲလိုမျိုးပေါ့နော်စုတွေတောင်းတာပေါ့ဆရာလေးစိတ်ထဲမှာစုတွေတောင်းတော့ရသလားဖရားကပေးနိုင်သလား
တွေးတာတွေးတာဟိုကန့်လန့်တိုင်ပြီးမေးတာဟိုတကယ်သိချင်လို့အဲ့လိုပြောတော့ဆက်မမေးတော့ဆက်မမေးတော့ဟိုသိချင်နေတယ်ဒါပေမဲ့ကိုယ်စိတ်ထဲမှာသိနေတာဗရမတ်ပေါက်နေတာမသိဘူးတော့ကျန်လေးဘယ်လိုပေါက်လဲပုံတော်နဲ့ဂုံတော်ကိုဆရာလေးဖွဲမသိတာပေါ့ဒါပြောမှဆိုတော့ဒါလည်းဆရာလေးတို့အခုရှင်းဆရာတော်ကြီးရတဲ့တရားတွေပြတာလည်းဆရာလမ်းညွှန်မှုတွေကောင်းတာလည်းပါတယ်ပေါ့နော်။နောက်ပရမတ်ပြည့်ညက်တဲ့ပရမတ်ခွဲခြားပြီးသိမှလည်းပဲခန္ဓာဉာဏ်ရောက်ဖို့အတွက်ကတဝက်သိချာ။ဒါတပည့်တော်သိရတယ်။အဲ့လာမခွဲခြားသိရင်ဟိုခွဲခြားပြီးတော့မသိလို့ရှိရင်တပည့်တော်တို့တကယ်ပရမတ်ဆက်ဆက်ကိုမြင်ပြီးတော့မှပြည့်ညက်ကိုသွားရမယ်ခင်။ပြည့်ညက်ကောပရမတ်ကောတစ်ခုဆက်ပြီးတော့သိရမယ်ခင်လို့မသိနိုင်ဘူး။အဲ့မဲ့တပည့်တော်ကပထမတော့ပြည့်ညက်ပေါ်မှာဒီဗုဒ္ဓဘာသာရဲ့လူတိုင်းကိုးကွယ်နေတဲ့မိယိုးမလားလောက်တော့သိတာပေါ့ပฏิစိတ်ချင်းဥပုသ်ဆောင်ချင်းဒီကိုယ်အိမ်ကြီးမှာကိုးကွယ်တဲ့ဒီစင်လူတော်တွေကိုကိုးကွယ်ရမှဆိုတာသိတယ်ချစ်ကိုးရမှဆိုတာသိတယ်ဒါသင်လက်တွေနဲ့ကိုးလို့တာဒါမင်းတကယ်အချင်းကိုကျင့်လာတော့ခန္ဓာသာတိနာပြီးတော့သူကညံပေါက်လာတယ်ထင်ပါရဲ့ပရမတ်ပေါ်မှာဆိုတော့ဒီဖျားရှိကိုဝရတဲ့အတိတ်ပဲဖျားသွန်းတော့ကတ်ရတဲ့အတိတ်ပဲအဲကိုသိချင်လာတယ်သိချင်လာတော့ဒါပေမဲ့ဆရာတော်ကတော့မေးမိပါဘူးညီမညီဆရာတော်သွားပြီးလို့ပြောပေမဲ့ကိုသိချင်တယ်တော့ကိုပိုက်ချင်မှာပဲထားချင်းတယ်အချင်းတယ်မှာသူကကိုကိုသိရမှာကိုနောက်တော့မှကြည့်ရင်ကြည့်ရင်လည်းဆရာလေးဘာလို့သိလာလဲဆိုတော့အခုဆရာလေးတို့သိနေတာတွေကကိုကိုွယ်တာကပုံတော်ဘုရားဘုံတော်ဆိုတော့အခုဆရာလေးတို့ကြည့်လိုက်တဲ့အခါမှာယုံနာနေကွဲလာတယ်နော်တစ္ဆာလေးပါတရားကိုထိုးရသိမြင်လာတော့အခုရင်းမိရတဲ့ဒီခန္ဓာကြီးကိုရင်းမိရတဲ့အရင်ဒီကြောင့်ရလာတဲ့အမြတ်တရားတွေဒီယုတ်တရားနတ်တရားဓာတ်တရားပရမတ်တရားတွေကိုမြင်တာမြင်တာနောက်တော့ဒီတရားတွေဘောကနေပြီးတော့သစ္စာဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာနိရောဓသစ္စာဆိုပြီးတော့သစ္စာ၄ပါးလေးလို့တော့ဒီလွတ်မြောက်တဲ့စိတ်ကလေးတွေဉာဏ်တွေရလာတော့ဘော။ဉာဏ်တော်သားတွေအဓိကပဲဆိုတော့သိသွား။မြတ်စွာဘုရားကလည်းမှားခဲ့တယ်လေ။ငါကြီးချစ်သားချစ်သမီးတို့တဲ့။ငါကိုချီးညိုရင်ငါကိုချစ်ရင်ငါချစ်တဲ့အချင်းကိုချစ်ပါလို့ဒါရိုးရိုးလေးပြောသွားတာ။အဲ့လားမှသာလေ။နာဗျာကိုချင်းညိုရရောက်တယ်ကိုခွေရရောက်ပါတယ်လို့မှာခဲ့တာဒါတပည့်တော်တို့ဒါပေမဲ့တပည့်တော်တို့ကဘာတွေနဲ့တည်နေလဲဆိုတော့ဒီအခုမိမိတို့ကိုခွေတဲ့ပုံတော်ဗျာတွေကိုတခါတည်းရီမှန်းပြီးတော့ကိုလိုချင်တာတွေကိုဆုတောင်းတော့တာပဲဒါရပါလို့ညာရပါလို့ဆုတောင်းတာအေးဆုတောင်းနေတော့ဒီပုံတော်ဗျာကတပည့်တော်တို့ကိုဖေးနိုင်ပါ့မလားမဖေးနိုင်ဘူးတကယ်အမှန်ရောမြင်နိုင်ပါ့မလားတမန်တော်ဒိဋ္ဌိဉာဏ်လေးနဲ့လေအမှန်ရောမမြင်နိုင်ဘူးသူဒီဘုံတော်သာကိုးကွယ်နေမယ်ဆိုရင်ပေါ့မြတ်စွာဘုရားရဲ့ဘုံတော်ကိုကြတော့တကယ်ဘုရားအစ်စ်ပေါ့ခန္ဓာထဲမှာသိလာတယ်ဒီဘုရားအစ်စ်ကိုတပည့်တော်တို့ဖူးသိတယ်ဖူးမြင်ဖို့လိုတယ်အဓိကဆိုတော့ဉာဏ်ဘုရားလေဆိုတော့အဲ့တော့ဉာဏ်ဗျာဆိုတာကအခုကြည့်ရင်ကြည့်ရင်ကြည့်ရင်ဉာဏ်တွေပွင့်သွားပြီသစ္စာလေးပါးတရားကိုထိုးရင်းသိနေတဲ့ဉာဏ်တွေဒီဒါဗျာစစ်ကိုဖူးရတယ်ပဲဒီဗျာကပုံတော်ဒါပြည့်ညက်ဟိုဘက်မှာကဟိုထိုးရင်းဒီမြတ်စွာဘုရားညွှန်ကြားခဲ့တဲ့အတိုင်းတသွေမတိန်ဒီလမ်းစဉ်အတိုင်းတသွေမလွဲကျင့်သွားပြီးတော့ဒီသောတာပတ္တိဉာဏ်လေးသရဂမိမဉာဏ်လေးအနာဂမိမဲ့ဉာဏ်လေးအရဟတပတ်မဲ့ဟိုမဲ့ဉာဏ်ပူဉာဏ်လေးရတော့မှာဉာဏ်လေးပြောသွားတာနော်။နောက်ဖရာတော်ကသဗ္ဗေညုတဉာဏ်လို့ပြောတာ။ဉာဏ်လေးပဲပေါ့။ပြောတာသဗ္ဗေညုတဉာဏ်။သရဂမိမဲ့ဉာဏ်အနာဂမိမဲ့ဉာဏ်ပူဉာဏ်ဆိုဉာဏ်ဉာဏ်ဉာဏ်လေးပဲ။ဒီဉာဏ်လေးပွင့်အောင်လည်းမြတ်စွာဘုရားကအဲ့ဒီခန္ဓာကြီးကိုရင်းပြီးတော့ဉာဏ်လေးရသွားပြီးတော့ဖရာဆိုတာပွင့်သွားတယ်ဆိုမြန်ပြားပွက်ပါဒါဘုမိုးတို့တော်တော်လေတကယ်ဘုရားစီရင်နေတော့ဦးကြွားလိုက်ပြီးမှပို့ဘူးတဲ့မုတ်စိတ်ချင်းဆွဲလေးနဲ့ဘောတော့ဒီရုပ်လိုပဲဘောတော့ဒီလိုမျိုးတွေအတိတ်ကကြင့်ခဲ့တဲ့မြတ်စွာဘုရားပေါ့
တကယ်ဉာဏ်ဘုရားနဲ့ပြဉ္ညာဘုရားနဲ့ ਪਰ မတ်ဘုရားကိုသိဖို့เนาะအခုတပည့်တော်ကကြည့်ရင်ကြည့်ရင်လည်းဘာသွားပေါ်ဘာကိုသိလာလဲဆိုတော့ကိုယ်ဉာဏ်ကသိလာတာကိုပေါ်လာတာကိုကမသိတာနောက်ကဝိပန်လာတယ်တပည့်ရင်ပုံတော်ဘုရားနဲ့ပုံတော်ဘုရားကိုမကွဲတာကိုကနောက်တော့ကိုယ့်ဘာကိုကြည့်ရင်လည်းမသိလာဘူးဩတကယ်ကိုယ်ကိုယ်ပြီးတော့တကယ်ဉာဏ်ဘုရားတွေပွင့်တဲ့ခါကျတော့လမ်းတွေမမားတော့ဘူးလေသူကထိန်ချောင်းသွားတာဉာဏ်ထိန်ချောင်းသွားတာအာကုသို့ကုသို့လေဉာဏ်ကသိတာနော်ဒီရိုးရိုးလောကသိတဲ့အာကုသို့ကုသို့ ਨੇ တပည့်တော်တို့အခုအကျင့်နဲ့သိလိုက်တဲ့အာကုသို့ကုသို့ကဟောရတယ်နော်ကိုဘကတခါတော့ကိုဆိုးတိုက်ဖြတ်ဆဲဆိုးတခါလဲမဟုတ်တာတွေလုံမှာအာကုသို့လို့ပဲယူထားတာဒါလည်းမဟုတ်တာဟုတ်ပြည့်နေတယ်မှန်တယ်တပည့်တော်တို့ခန္ဓာထဲမှာကျင့်လိုက်တော့အာဟုတုဆိုတာပါလေလောဘစိတ်ဒေါသစိတ်မောဟစိတ်နဲ့ရှင်တဲ့အခုလိုပေါ့ခန္ဓာကျင့်နေတာသိတယ်လေမခန့်ကျင်တာတော့ဖြစ်လာတဲ့စိတ်ကလေးတွေဒေါသနဲ့ရှင်တဲ့အတွက်ဒေါသစိတ်ပဲဒီပြည့်နာတော့တာကဘာမခန့်ကျင်တာတော့ဖြစ်လာတဲ့ဒေါသစိတ်ကလေးတွေလည်းအာဟုတုစိတ်အိုးမဖြစ်မနေဒီရုပ်ကိုပြုတ်ဖို့ပြင်ဖို့တော့ပဲလုံးလာအာပြုနေတဲ့အလိုတွေနဲ့ကြံ့နေတာလေးတွေလောဘစိတ်နော်ဒါအာဟုတုစိတ်အုပ်စုတွေမှာပါတယ်လောဘမှလည်းမသိဒေါသမှလည်းမသိမိမ့်ရောပြီးသူ့ဟာသူချုပ်ပြောင်းနေတာလေးဟာမောဟစိတ်အဲ့ဒီမောဟစိတ်တွေကအာဟုတုအုပ်စုတွေမှာမပါဘူးလားဒါအဘိဓမ္မာတွေထဲမှာပါတယ်လေတရားစာပေထဲမှာလည်းဒါပြညာပါလေသူဒီပြားစာထဲမှာလည်းကိုထည့်ထားခဲ့ပြီးသားနောက်တစ်ခါဖြစ်လာတော့ဒီတင်းနာတောက်တာအပေါ်မှာမခံကြီးမခံတာဖြစ်လာတော့ဘလို့မှလွတ်ကြလို့လည်းမရတော့ပေခံတင်းခံအောင်ခံပေခံမလုပ်ဘူးလားဒီစိတ်ကအမှန်နဲ့ခံနေတာမန္တာနာစိတ်ဆိုတော့လောဘဒေါသမောဟမန္တာနာဒီလိုတော့အာဟုတုစိတ်တွေလည်းဒီလိုတော့မရှိဘူးဟေးအဲ့ဒါအာဟုတုနော်ကုသိုလ်စိတ်ကလေးတွေကဒီအာဟုတုကုသိုလ်လောဘဒေါသမောဟသမာနာကင်းပြီးအခုဆိုအခြေခံစကားတွေမှာအနာဘာနာစာစိတ်ကလေးတွေနဲ့လွတ်မြောက်ကြည့်သွားရင်လွတ်မြောက်နေဘူးလားအေးအဲ့ဒါကုသိုလ်စိတ်ကလေးမနေဘူးလားအဲ့ဒါကုသိုလ်စိတ်ကလေးအစားဖို့အစားဖို့တတိငါတတိငါလေးတွေမှာအဲ့ဒီအာကုသိုလ်ကုသိုလ်ကိုသိသိသွားတာအဲ့ဒါဒါကြောင့်မလို့လောဘဒေါသမောဟသမာနာကင်းစင်သွားတော့မှသူကလူအဲ့လောဘကမပယ်တတ်သေးဘူးလေအာဟုတုနဲ့ကုသိုလ်ကိုသိလာတာလူနော်အဲဆိုတော့မိမိတို့ကဒီခုခြိလက်ကိုကောင်းနဲ့ရလာတဲ့ဒီဒီဓာတ်တုံးတက်ခဲယူပဲပါပြည့်နေတာအာသုဘတို့ကိုပဲငါလူလို့မယူတာဟုတ်လားအဲ့ဒီမှာလည်းအယူပါတာသူလူမဟုတ်ဘူးအသိဉာဏ်ပေါ်မှာကွဲပြားလာတဲ့အာဟုတုကုသိုလ်သိလာတာမှလူဒါအောင်ဆရာကြီးတို့အမေကအဲ့ဒီတရားကြီးအတူတူမိသားစုဘာချင်းကြတော့ပြန်လာတော့ဆရာကြီးကဘယ်လိုပြောလဲဆိုတော့အဲ့တော့ဒီတရားစကျင့်တော့26 29ဆိုတော့သူကဘယ်လိုဆုံးမလဲဆိုတော့သမီးတဲ့ဆက်ပြီးအားထုတ်တဲ့အမိုးတို့ကလေတဲ့အသက်60ဆိုမှလူဖြစ်တာတဲ့အခုနေတော့ဘယ်လောက်ကုသကောင်းတယ်လဲတဲ့ဒီဆရာတော်နဲ့တွေ့တာအသက်20ဆိုနဲ့လူဖြစ်ရတယ်အမိုးတို့လူဖြစ်တော့ကြတယ်တဲ့ဟုတ်ရပါတယ်ဘာလဲဆိုတော့အသက်60တော်မှာဒီအသည့်သည့်ဒီဒီဆရာတော်ဒီနဲ့ဒီအကျင့်ကြီးကြည့်အောင်ကောင်းမှန်းသိပြီးတော့ကျင့်တော့မမီတော့ဘူးသူ3နှစ်လောက်ပဲဒီဆရာတော်နဲ့တွေ့ပြီးတော့ဆုံးသွားသူ့စကားလေးနဲ့သူကလည်းတကယ်မှန်တယ်ပေါ့နော်ဒါဆရာလေးတို့ကဆက်ကျင့်လိုက်တော့အသက်20တော်နဲ့အခုရလာတဲ့အသက်ပြန်တစ်ချောင်းမှာလူသိနဲ့သိပြီးအကုသို့ကုသို့သိပြီးတော့ကိုယ်ဆက်ကျင့်ပြီးတော့ကိုအကျင့်လားဆက်ကျင့်သွားတော့ကိုကပို့ပြီးတော့တံမိုးကြီးသွားတော့သူကများသီလတပါးလေးနဲ့ဒီရုပ်ကြီးကိုစုံပါလိုက်တာဆရာလေးတို့ကြတော့ဒီလိုအခုဉာဏ်ကန်းနေပေါ့ဟိုကျင့်လို့ရတာခွင့်နေမတူဘူးပေါ့ဩသူပြောသွားတာလည်းဟုတ်တာပဲအသက်68နှစ်မှာဆုံးသွားတာကိုဆိုတော့သူအသက်60ကျော်မှလူဖြစ်တယ်တဲ့သမီးတို့ကကံကောင်းတယ်တဲ့အခုအသက်ကလေး20ကျော်နဲ့လူဖြစ်တယ်ပေါ့သူလူဖြစ်တဲ့နေနဲ့သူသိရဲ့မပြောတတ်လို့ပေါ့အဲ့ဒီလိုဆုံးမသွားတယ်ဆရာလေးတို့အဲ့တော့ဆရာလေးကလည်းအဲ့ဒီပုံမှာသူအေးဟုတ်သားပဲလူလူတို့ပြောတာခြိလက်နှစ်ချောင်းကိုယ်နဲ့ခေါင်းပါတယ်လူမှမဟုတ်တာလို့ဒါကြောင့်
ဒီခေတ်ကြီးကလည်းတိတ်အကြောင်းပေါ့ဒါကိုအင်တာနက်ကြီးနဲ့တည်နေကိုတိုက်ရိုက်ကြည့်ရတယ်လူတွေကဘလူစိတ်တွေဖြစ်တယ်တော်တော်များများကြီးအတတ်မဲ့ဖြတ်မဲ့ရိုက်မဲ့ပုတ်မဲ့တခါတော့ကိုယ်စံတာအတ္တရှိတဲ့လောက်တခါတော့ထုတ်ပေါ်ပြီးကိုလုံးချင်တာလေလို့ကိုမှန်းနဲ့ထင်တာလေဒီဒါလည်းလုံနေကြတာရှင်လေးတို့ကအဲ့ဒါကိုကြည့်ကြည့်တော့တဝိဇ္ဇတရားတွေကကိုငါတို့အရတော်လိုက်တာဒီဖြစ်ဒီတာဒီရလာတဲ့ဘဝမှာငါတို့အကုသိုလ်ကုသိုလ်တွေသိပြီးတော့ဒါပယ်ရမယ့်တရားဒါမပယ်ရမယ့်တရားဆိုပြီးတော့တို့တွေဒီဘဝနေပြီးတော့လူဘဝဖြတ်တန်းရတာအရန်အရတော်ပြီးတော့မြတ်ပါလားလို့ကိုယ့်ကိုယ်ကိုပြန်ပြီးတော့ဘုံယူမိတယ်အခုမသိကြတော့ဒီကအဲ့အစရာတော့ရှောက်ဖုံးမွေးကြောက်ဖို့ပေါ့လေကဟိုဖုံးလေးတွေရှိတော့လေဆရာတို့အဲ့ဒီင်းလေးကြည့်ဒါပြောအထူးစားလေးတွေပေါ့ဘိုးတို့ကဖုံးမွေးလည်းခုပြတာနဲ့စိကန်းနဲ့စိကန်းနဲ့ပေါ့ကိုအတိတ်တလုံးရလာရင်လူအကုသိုလ်ကုသိုလ်တည်ရမယ်အကုသိုလ်ဖြစ်မဲ့စိတ်အစဉ်ကိစ္စလေးတော့မလုပ်တော့ပေါ့ဒါဖုံးမွေးကြတော့เจ้ามาတော့ဆရာလေးကိုစီကန်းတတ်ထားတဲ့ခင်ဗျာဘုလိုနေပါတူတူထိုင်မှာမဟုတ်ဘူးတရားနဲ့စုံမှထားတော့ကိုယ်စီနဲ့ကိုအဲဘောင်ကကြော်လာရင်တော့ခေါ်စုံမှအဲ့လိုထားတော့ဒီယဟန်သီလရှင်ကိုလည်းဝိချင်းတဲ့လူတိုင်းကိုပေးမဟုတ်ဘူးအမြဲတမ်းလေဘာလဲဆိုတော့တရားပေါ်မှာသိလေသူ့ဟာသူ့နှလုံးသွင်းသူ့ဟာသူ့စင်ញင်တတ်လာတဲ့ဉာဏ်ကြီးရှိတော့မှအဲ့ဒီပုံပုံမျိုးလောက်ကိုပဲလက်ခံတာတော့အလွန်အကျုံမဖြစ်ဘူးပေါ့သူ့ဥသိနေသူသွားဘုံဘုံမိတာကတ်တက်ထားတယ်။အဲနည်းနည်းများလိုက်ထိမ့်သိလိုက်တာပဲ။ဒီ Facebook တွေအများကြီးကြည်လာပြီးလွန်ခဲ့လာမယ်။တရားဘက်မှာသိတယ်ဆရာတော်ကလည်းစိတ်မသိပဲနဲ့မအုပ်ချုပ်ဘူးလေ။တဝင်းတဝိုင်းနဲ့မှာဒါဆရာပြုလို့လည်းထိုက်တဲ့တော့သိပါလား။ကိုယ်နဲ့အတူတွေသည်ဘာစိတ်ပေါ်နေပြီးဘယ်ဘက်ကိုလောကစိတ်များနေပြီးဆိုပြန်ပြီးတော့သူ့ကိုပြန်သိမ့်သွင်းရတယ်။ပြန်ဆုံးမရတယ်။တော့လောကစိတ်သိမ့်များတယ်ကြတော့ဆရာလေးကိုကြောက်တယ်เจ้ามาเนี่ยอเมเมวินานาลีเนี่ยสรุปแล้วหลุดได้หมดแต่ไม่ทันเจ้ามาอะไรนี่เลยสิถ้าเนี่ยดีอกุโตกุโตสึกแกอศีลหมดมาโกหกโตงตาพี่รอส่งเพ็ดไหนเนี่ยญาณนี่ไม่ยะได้แต่หลุดนี่โหตาลีပြောอ่ะมั้ยเตียนี่สิตู้ติเนี่ยตู้ตั้วแล้วก็ตึกပြောได้อ่ะหลุดเนเนตะคว้านหลอกပြောได้อ่ะกูติตู้ประดิษฐ์ตู้อุบว่ะนี่ถ้าเจ้าหลุดအပြီးတော့လို့ဒီဒါလူရင်းရတော့ပြည့်ညတ်ပရမတ်ကွဲဘွားတင်ပြီးအဲ့လက်ရောက်သွားတယ်။ဒါတော့ဂုံတော်ဘုရားနဲ့ပုံတော်ဘုရားကိုဒီလိုလိုခတ်တဖို့လုပ်တယ်။သူတို့မိမိတို့ကြည့်တာကခန္ဓာကဘုရားဘုရားအစ်စ်ကိုပူလို့ညံ့ဘုရားကိုဒီခုတပြီးတော့လို့ကိုးကွယ်တဲ့ဘုရားကပုံတော်ဘုရားတကယ်ဂုံတော်အစ်စ်နဲ့ဖြတ်ဘုရားအစ်စ်ကျွမ်းလာပြီတကယ်လို့ကိုယ်ခန္ဓာထဲမှာဉာဏ်တွေရောက်နေပြီဆိုဒီဉာဏ်ကိုအရှင်ပြီးတော့ဆုံးမသွန်တယ်ပြီသွားတာ။အဲ့ဒီဉာဏ်ကနေပြီးတော့ကိုယ်ကိုကံတွေကိုဖြတ်သွားပြီလား။အကုသိုလ်ကုသိုလ်ကံတွေကိုဖြတ်သွားပြီလား။အဲ့တော့အဓိကတပြီးတော့တရားရှင်းတယ်ရပါ။ပရမတ်ကလည်းပေါက်ရတယ်။ဒါပေမဲ့ပရမတ်ကြီးတာသိဘူးလား။ကိုယ်မျက်မဆိုတာဆိုတော့ပရမတ်ပရမတ်အရှိတိုင်းနေလာလို့ရှိရင်လည်းဘာတွေဖြစ်လာလဲ။ဒါမကိုးကွယ်တဲ့ဥဒပုံတော်ကြီးပဲကွာတစ်သားကြီးပဲအုတ်ကြီးပဲကြောက်ကြီးပဲဆိုပြီးသူ့ရှေ့မှာမကွယ်မရလို့တဘောရဖြစ်ပေါ့ကိုနေချင်းတို့နေမယ်ပရမတ္တာတတ်တာပဲဆိုလို့ရှိဖြစ်နိုင်လားမဖြစ်နိုင်ဘူးသူလက်မလာဘူးအော်လို့ဆိုတော့ဒီညက်စီကံဘောင်ထဲမှာမိမိစိတ်စဉ်ရုပ်စဉ်တွေကိုထိမ့်ချုပ်ပြီးရောမနေရင်ပရမတ်ဘလောက်ပေါက်ပေါက်ပြည့်ညက်စီကလွတ်နေတပိတော်တို့ဒီတကယ်သူမြတ်မဟုတ်ဘူးဒါတပိတော်ဆိုတာပရမတ်ပေါက်သွားတော့ပရမတ်ပေါ်မှာနေလိုက်တော့ဩဒါဖျားမှမဟုတ်တာနော်ကိုယ်စိတ်ကြီးကတိတဲ့တရားပဲဆိုပြီးငါစိတ်တရားပဲငါကိုယ်ဝင်တယ်ငါစိတ်တရားငါတိနေတာပဲဆိုပြီးငါတကူစားပဲတိသွားလို့မရပြန်လောကပြည့်ညက်ဘက်ကအခုဘုန်းကြီးရဲ့သီလရှင်ရဲ့ဝိနည်းစီကနေမထားဘူးလားဘုန်းကြီးကဘုန်းကြီးလုံးလုံးမှာတိရရှင်ကတိရရှင်အလုံးလုံးမှာလည်းပဲကိုကအချင်းညိုကပုပ်ကိုတော့ငါလည်းပရမသတ္တတားကြီးပဲသူတို့လိုပဲရုပ်ချင်းတူတူပဲငါနေချင်းတယ်လို့နေမယ်ပြောချင်းတယ်လို့ပြောမယ်စားချင်းတယ်လို့စားမယ်သွားချင်းတယ်လို့သွားမယ်ဆိုလို့ရှိရင်ကြီးညိုခွေရဖြစ်ပါ့မလားမဖြစ်တော့သူပညာစည်းကမ်းနဲ့မညီတော့ဒီဂုံတော်လေးကိုဒီဒီပုံတော်ရဲ့သူရဲ့ပြုတ်ရင်နေထိုင်မှုရဲ့စီကံပြည့်ညက်ပေါ်မှာဆရာလေးတို့မနေရင်ဆရာလေးတို့ကြည်ပြီးအတူယူမဲ့နောင်လာနောက်သားတွေက
ဆရာလေးတို့ကိုကြည့်နေပါဒါဖြစ်ရင်ဆရာလေးတို့သိတဲ့အသည့်တရားတွေကိုတော့သူတလေးတစားနဲ့လိုက်တာပါမကြည့်ညိုတော့မလေးစားဘူးလေမလေးစားတော့ဆုံးမတာကိုနိုင်ယူပါအဲ့ရောအဲ့ပြည့်ညတဲ့အဲ့စီကလေးကိုဆရာလေးတို့ကပြန်ပြီးတက်ဖို့ထားပြန်ဖိတ်သိပြန်ကိုသိနေတဲ့ယင်လေးကပရမတ်တရားလားဒါပရမတ်တော့ဓာတ်တော့ဘုံကြီးလည်းမဟုတ်ဘူးသီလရှင်လည်းမဟုတ်ဘူးသူလည်းအာဟုပါကိုလည်းအာဟုပါအခုအရှင်ဘုရားတို့တပည့်တော်တို့ကိုကြည်ညိုပါတယ်ကြည်ညိုပါတယ်ဆိုပြီးတော့ကြောနေတာကဒီရုပ်ရုပ်ချင်းကြောနေတာအတုပအတုပကိုကြောတာဒါပရမတ်ဒါပေမဲ့ဆရာလေးတို့ကရုပ်တရားတွေနာမ်တရားတွေဓာတ်တရားတွေပရမတ်တရားတွေကိုညွန်ပြားပြီးဟောပြောညွန်ပြနေတာသိထားတဲ့ကိုယ်ခန္ဓာတွေကဉာဏ်ဘုရားကစုံးမထားတဲ့အတိတရားတွေနဲ့ဆရာလေးတို့ကမိမိတို့ကိုပြန်ပြီးဟောပြောညွန်ပြမစုံးမဘူးအေးစုံးမတဲ့ဒီသီလသမာဓိအားလေးတွေနဲ့ဉာဏ်ကိုမိမိတို့ဟာကြောက်တာဒါကိုဖယ်ပြီးတော့ပြဉ္ညာရုပ်တွေကိုဖယ်ပြီးတော့ယောဂါနဲ့ယုတ်ယုတ်ချင်းနဲ့ပရမတ်ကဉာဏ်လေးကိုကြည်ညိုတာဟုတ်တယ်ဗျာအဲ့ဒီချက်တွေကဆရာလေးတို့ကိုကြောက်ရင်ဆရာတော်တို့ကိုကြောက်ရင်အဲဆရာတော်ဘုရားကြီးရဲ့သီလကိုသမာဓိကိုပညာကိုတို့ကိုကြောက်ပါလေဘုရားရဲ့အမထုတ်တာပြောတယ်ဒါပေမဲ့မြင်နေတာကဒီသင်္ကန်းပတ်ထားတဲ့ပုံတော်ကိုပဲမမြင်ဘူးလားအရေဆုံးပြည့်ညံ့ပါလားပုံတော်ကိုရင်ဟိုပုံတော်ကိုအရင်မြင်ပြီးတော့မှသူ့ဘုံတော်ကိုမြင်တာဒါကြောင့်ပုံတော်ဒီလေတမိုးရှိတယ်စီကံဟိုခြံစည်းရိုးကြီးတစ်ခုပေါ့နော်ဒီအဝင်းဝိုင်းခြံစည်းရိုးကြီးတစ်ခုလဲမှာအဆောက်အဦတစ်ခုရှိတယ်အဲ့ဒီအဆောက်အဦထဲမှာရွှေငွေကြောက်တာပြည်များကြီးရှိတယ်ရှိတော့ဒါကိုစောင့်ရှောက်ထိမ့်သိမ့်တာဒီအပြင်ပရဝံချက်စီယိုကလည်းသူကလည်းလုံလုံချုံချုံနဲ့သကိုးမဝင်နိုင်အောင်ကာစီထားရတာပဲအဲဒီဘဘီကအချောက်ဦးကလည်းသူကခိုင်ခိုင်မာမာနဲ့အထဲထဲမှာကြက်ချပြီးတော့တော့ခတ်ပြီးတော့ထားရတာပဲဒါသူကတတ်မိုးရှိတဲ့ရတနာပစ္စည်းစုအဲ့ဒီလိုပဲပြည့်ညက်ပြားတဲ့လူလဲဆိုတော့အပြင်ချက်စီယိုကြီးနဲ့တူခိုင်ခိုင်မာမာကာထားပြီးပရမတ်ဒီကိုအတွင်းနဲ့ကအာမဂန်တော်ရင်းနဲ့ထိမ့်သိမ့်တာနဲ့သူ့ရဲ့အတွင်းကထိမ့်သိမ့်တာကိုတခုတော့အာရန်တခုနဲ့တူတယ်။ဒါကြောင့်ပြည့်ညက်တဲ့ပရမတ်တခုကိုဆက်ပြီးတော့သိတော့မှတပည့်တော်တို့ဒီညံ့လုံးချုပ်ပဲနော်။ဒါကြောင့်လို့တရားကျင့်တဲ့လူတွေဒီလေပြည့်ညက်ကောပရမတ်ကောဖွဲ့ပြီးတော့သိဖို့လိုတယ်မသိပဲနဲ့ဒီတရားတွေမသိနိုင်ဘူး။အဲဒီညက်ဒီပဲသိတော့တခါတဲ့ဘုရားမှာကဆုတောင်းရတာဘာရပါလို့ဘာညာညာရပါလို့ခါတဲ့ဆုတောင်းတာကအာရောင်းတာကရှိတယ်တကယ်မကျင့်ရင်ရပါမလား။မရပါဘူး။မရဘူး။ဒါကြောင့်ပရမတ်မှာလည်းပရမတ်အလျောက်ဒီညက်မှာလည်းဒီညက်အလျောက်တပည့်တော်ကနှစ်ခုဆက်ပြီးတော့ကျင့်ပါနော်။ဒါကိုပရမတ်ကိုမြင်အောင်တပည့်တော်ကြည့်ရအောင်ပြောကြသေးတယ်ပြည့်ညက်ပုံမှာပဲနေနေတော့ပြည့်ညက်ကြီးကကြီးတာတိလူတာသူမြတ်မဆိုတာဆိုတော့ပြည့်ညက်ပါလေပါလေဟိုဒီဘုရားရှိခိုးဆုတောင်းနေရင်မရဘူးဆိုတော့သူကဆုလို့ပါနော်အဲ့တော့အခုအချိန်တော်တော်လေးရပါပြီဆရာဒီအချိန်လည်းနားယူရလားကြည့်ညာနော်ဒါဒီပြည့်ညက်ပရမတ်လေးကိုရှင်းပြပို့ပါအဲ့တော့ဆရာလေးလည်းအဲ့လိုသိခဲ့တဲ့အတွက်ဒီတရားတွေဒါဒီအခြေခံတွေမသိဘဲနဲ့လည်းပဲကြင့်လို့ရအောင်လို့အဲ့တော့ဒီအခြေခံလေးတွေကလည်းသိပြီးတော့မှရကြမယ်အဲ့တော့အကျင့်ကဥစားပေးမယ်အခြေခံတွေကလည်းမရှိတော့တဲ့အတွက်သူကလည်းလွတ်ပြီးတော့ပြောရတာအဲ့တော့ကိုသိတာလေးနည်းနည်းလေးပဲဖြစ်ဖြစ်သိစီနေတာပေါ့နော်နေပြီးတော့နမောတာတာတော့ရွှေ့ဆိုကြမယ်